1969ခုနှစ်မတ်လမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဇူလိုင်လမှာရန်ကုန်တပ်ကသူចောင်းသားတမကအဆောင်ကိုစစ်တပ်ကဘုံခွဲဖျက်ဆီးချိန်မှာចောင်းသား100ကျော်သွေးမြေကျတိဆုံးခဲ့ရတဲ့7 July 59နှစ်မြောက်အထိမ်းအမှတ်ဖြစ်ဒီနေ့မှာရန်ကုန်မန္တလေးတနင်္သာရီစကိုင်းကယားစတဲ့တိုင်းနဲ့ပြည်နယ်တွေနဲ့နယ်မြေတချို့မှာဆရာနာရှင်စန့်ကျင်ရေးဆန္ဒပြခဲ့ကြပါတယ်ရန်ကုန်မြို့မှာဆိုရင်လူငယ်100ဝန်းကျင်လောက်က7 July စိတ်သက်ကင်ဆွဲတိုက်ပွဲဝင်ကြဆရာနာရှင်စနစ်ကိုရရနီးနဲ့အမြင့်ဖြတ်ချိန်မုံကြလို့ပိတ်ဆပေါ်မှာရေးထားတဲ့ပိုစတာကြီးတွေကင်ဆောင်ပြီးမဟာဗန္ဓုလလမ်းပေါ်မှာဒီနေ့မနေ့ကကြွေးကြော်ဆန္ဒပြခဲ့ကြပါတယ်ရန်ကုန်ကဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ကိုမောင်စိန့်က RFA ကိုအခုလိုပြောပါတယ်ဒီနေ့က7 July ဆိုတာကဒီ60မှာနေဝင်အာဏာသိမ်းတော့ကျွန်တော်တို့ဒီကျောင်းသားတွေကပဲစတင်ပြီးတော့ဆရာနာရှင်ကိုစတင်ပြီးမှဒီမှာပမာဦးဆုံးတော်လှန်ခဲ့တဲ့နေ့ပေါ့ဗျာလက်ရှိချိန်ကာလနဲ့လည်းဒါကပို့ပြီးတော့ကန့်ကျင်တဲ့အချိန်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဆရာနာသိမ်းထားတဲ့အချိန်ပြီးတော့လက်ရှိကျွန်တော်တို့ကျောင်းသားလူငယ်တွေအကုန်လုံးကလည်းလမ်းမထွက်ဆန္ဒပြနေကြတယ်ပြီးတော့ဒီတော်လန်ရေးကိုနီးမျိုးစုံနဲ့တော်လန်နေကြတယ်ဆိုတဲ့အချိန်မှာကျွန်တော်တို့ဒီ7 July ဆိုတဲ့နေ့မှာကျွန်တော်တို့ကဆရာနာရှင်အမြင့်ပြည့်ချိန်မုံရေးရောဒီ60နှစ်က7 July စိတ်သက်ခံဆွဲပြီးတော့ကျွန်တော်တို့ဆက်လက်တိုက်ပွဲဝင်ကြဖို့ကျွန်တော်လမ်းမချစ်တဲ့ကြတာပါဗျရန်ကုန်မြို့မှာစစ်တပ်နဲ့ရဲတွေနေရာအနှံ့မှာတင်းတင်းကြပ်ကြပ်စောင့်ကြည့်နေတာကြောင့်ဆန္ဒပြပွဲကိုမိနစ်ပိုင်းလောက်ပဲပြုလုပ်ပြီးလူစုခွဲလိုက်ကြတာတွေ့ရပါတယ်ဆန္ဒပြပွဲလူစုခွဲပြီးတဲ့နောက်မှာတော့စစ်တပ်နဲ့ရဲကလမ်းသွားလမ်းလာတွေကိုစစ်ဆေးခဲ့ပြီးတချို့ဖမ်းဆီးခံရတယ်လို့အစောပိုင်းကသတင်းတွေထွက်ခဲ့ပါတယ်။ဒါပေမဲ့ဆန္ဒပြတဲ့လူငယ်တွေကတယောက်မှဖမ်းဆီးခံရတာမရှိခဲ့ဘူးလို့ကိုမောင်စိန့်ကပြောပါတယ်။မန်းလင်းမြို့မှာလည်းကျောင်းသားလူငယ်100ကျော်လောက်ဆန္ဒပြခဲ့ကြပါတယ်။အဲ့ဒီပြင်ဆန္ဒပြပွဲတွေမှာလူငယ်တွေပြစ်ဒဏ်ခံရအဖမ်းခံရတာများတဲ့စကိုင်းတိုင်းမုံရွာမြို့မှာလည်း7 July ထိမ်းမှဖြစ်ဒီကနေ့ချီတက်ဆန္ဒပြကြပါပဲ။အဲ့ဒီပွဲမှာကိုရိုင်းပေါင်ခဲ့တဲ့ကျောင်းသားကိုခန့်ဝေဖြူကသူတို့လူငယ်တွေရဲ့စိတ်ထဲမှာဘယ်စစ်အာဏာသိမ်းမှုကိုမှလက်မခံတာကြောင့်ရှစ်ဆက်ပြီးတော့လေအာဏာရှင်စန့်ကျင်တိုက်ပွဲဝင်သွားမယ်လို့ပြောပါတယ်ဖြစ်ဆက်ဆက်ကျွန်တော်တို့နိုင်ငံကလူငယ်တွေကတော့ကျွန်တော်တို့ကမတရားမှုကိုဘောင်းကိုမခံဘူးကျွန်တော်တို့ကြားရနည်းနဲ့ကျွန်တော်တို့ဖိဆန်းနဲ့စန့်ကျင်နေပေါ့နော်အဲ့ဒီစိတ်သက်တိုင်းပဲကျွန်တော်တို့အခုခေတ်ကျွန်တော်လူငယ်တွေကလည်းဒီနိုင်ငံမှာကျွန်တော်တို့မတရားအာဏာသိမ်းတော့ကျွန်တော်တို့ဘလို့နည်းနဲ့မှဘာအကြောင်းပြချက်နဲ့မှကျွန်တော်တို့လူငယ်တွေလုံးဝလက်မခံနိုင်ဘူးအဲ့ဒီလည်းကျွန်တော်တို့ဒီဖေဖော်ဝါရီလကနေကနေအခုချိန်ထိကျွန်တော်လမ်းမတက်ကလှုပ်ရှားမှုတွေရောနောက်ထပ်ကျွန်တော်ဒီလူငယ်တွေကလက်လက်ဆွဲဆိုင်ကြော်လန့်မှုအပြင်ဆင်နေရတယ်ပေါ့နော်။ဒါဆိုလို့ဒါတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ခုခေတ်မှာဒါဘလူအာနာသိမ့်မှုမျိုးကိုမှကျွန်တော်တို့ကလုံးဝလက်မခံနိုင်ဘူးပေါ့နော်။ဒါကတော့ကျွန်တော်တို့လူငယ်တွေရဲ့ရှင်းရှင်းလင်းလင်းသဘောထားပဲ။ဒါအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့သဘောထားအတိုင်းပဲ။ဒါကျွန်တော်တို့ကအာနာသိမ့်ထားတဲ့အဲဒီစစ်ကောင်စီကိုကျွန်တော်တို့ပြင်းပြင်းထန်ထန်နောက်ဆုံးချိန်ထိပေါ့နော်ကျွန်တော်အဆုံးဆုံးဒီကျွန်တော်တို့လူငယ်တွေဘက်ကတော့ဆန့်ကျင်သွားဖို့ကျွန်တော်တို့တန်းတန်းခံခံမမခြားထားလိုက်ဗျ။မုံရမြို့မှာဒီကနေ့မနေ့ကစစ်တပ်ရဲ့ကလမ်းသွားလမ်းလာတွေကိုစစ်ဆေးတာကားတွေနဲ့လှည့်ပတ်နေတာရှိပြီ။ဆန္ဒပြတပိတ်စစ်ကြောင်းကိုအောင်မြင်မြင်လုံနိုင်ခဲ့တယ်လို့လည်းကိုခန့်ဝေဖြူကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရ UNG ကလည်းအမှန်တရားနဲ့တရားမျှတလွတ်လပ်ခြင်းအတွက်ခေတ်ဆက်ဆက်တိုက်ပွဲဝင်ခဲ့တဲ့ကျောင်းသားလူငယ်တော်လှန်ရေးရဲဘော်တွေကိုဥညွတ်ကွန်ပြူတဲ့အကြောင်းဒီနေ့မှာကြောက်တဲ့59နှစ်မြောက် 7 July ထိမ်းမှတ်သဝန်လွှာမှာဖော်ပြထားပါတယ်။အလားတူဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဘာကသာက 7 July စိတ်သက်ကင်ဆွဲပြီးတိုက်ပွဲဝင်ဖို့နှိုးဆော်ထားတယ်လို့တက္ကသိုလ်ကျောင်းသားသမဂ္ဂများတာကသာကလည်း 7 July မှာကြာဆုံးသွားတဲ့ကျောင်းသားပြည်သူတွေကိုအလေးပြုတဲ့အကြောင်းထုတ်ပြန်ထားပါတယ်။ရန်ကုန်မြို့ကဒဂုံတက္ကသိုလ်ကျောင်းသားသမဂ္ဂဥက္ကဋ္ဌကိုမင်းဟန်ထက်ကမြန်မာနိုင်ငံမှာလွန်ခဲ့တဲ့59နှစ်ကကြုံခဲ့ရတဲ့စစ်အာဏာသိမ်းမှုဟာအခုချိန်မှာလည်းကြုံနေရတာကြောင့်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ရေးအတွက်အားလုံးဝိုင်းဝန်းကြိုးပမ်းဖို့လိုအပ်တယ်လို့ပြောပါတယ်။ကျွန်တော်တို့တကယ်ဒီနှစ် 7 July မှာကျွန်တော်တို့ကတကယ်ခိုင်မာတဲ့တိုင်းရင်းခြံတစ်ခုကိုကျွန်တော်တို့ကချရလိမ့်မယ်။အဲ့ဒါကတော့လွန်ခဲ့တဲ့ဒီနှစ် 60 အနီးပါခန့်ကလေးကအမြင့်ဆွဲလာခဲ့တဲ့စစ်အာဏာရှင်စနစ်ကိုကျွန်တော်တို့မျိုးဆက်ပါကျွန်တော်တို့ခက်ပါအပိသက်ညှိနှံပစ်ဖို့ပဲအပိသက်ချိန်ဟုံးပစ်ဖို့ပဲကျွန်တော်အဲ့လိုမျိုးဆိုတဲ့အတွက်ပေါ့ဗျာကျွန်တော်တို့ရဲ့ online တိုက်ပွဲကတော့ခက်ခဲနိုင်တာပေါ့ကြမ်းတမ်းနိုင်တာပေါ့ဒီထက်ပိုပြီးတော့လည်းဒါကျွန်တော်တို့အသက်တွေဘဝတွေဆက်ရင်းကြအောင်ပါပေါ့ဒါပေမဲ့လည်း260တိုင်ခဲ့တဲ့ဒီဆက်အနာချင်းဆက်နေစောဆက်ရှိနေသေးကိုကျွန်တော်တို့ဒါအမြင့်မဖြတ်နိုင်ရဘူးဆိုရင်နောက်တစ်နှစ်ပေါင်းဘလောက်အထိဆိုတာကျွန်တော်တို့တွေးစားနိုင်အောင်ပဲဒီဆက်အနာချင်းဆက်နေစောကျွန်တော်တို့မြေပေါ်မှာဆက်ပြီးကြံနေအောင်ပါပဲအဲ့ကြလည်းကျွန်တော်တို့ရဲ့နောက်မျိုးဆက်တွေနောက်လူတွေအသီးသီးကကျွန်တော်တို့လိုပဲဒုက္ခတွေခံရအောင်ပါပဲအဲ့လိုမျိုးဆိုတဲ့အတွက်ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ဘလောက်ခက်ခဲတဲ့အခြေအနေတွေပဲကြုံကြုံကျွန်တော်တို့ဒီစားနာရှင်စနစ်ကိုအပိတအမြင့်ဖြတ်ပါမယ်ဆိုတော့တနေ့ချာမျိုးချလိုက်မယ်လို့ကျွန်တော်ယူဆပါတယ်။1962ခုနှစ်မှာအာဏာသိမ်းလိုက်တဲ့ဗိုလ်ချုပ်နေဝင်စစ်အစိုးရကိုတက္ကသိုလ်ကျောင်းသားတွေကစန့်ကျင်ဆန္ဒပြခဲ့တဲ့နောက်က
ကျောင်းသားတို့ကိုဖိနှိပ်တဲ့ကျောင်းဆောင်စည်းကမ်းတွေကိုစစ်အစိုးရကချမှတ်ခဲ့ပါတယ်။အဲဒီနောက်မှာကျောင်းသားတို့ကဆက်ပြီးစန့်ကျင်ဆန္ဒပြခဲ့ရကနေဇွန်လ9ရက်နေ့မှာစန့်ကျင်ဆန္ဒပြတဲ့ကျောင်းသားတို့ကိုစစ်တပ်ကဖမ်းဆီးတာတွေရှိခဲ့တယ်လို့နောက်တရက်ဇွန်လ8ရက်မနေ့အစောကြီးမှာတော့ရန်ကုန်တပ်သူကျောင်းသားတမကအဆောက်အုံကိုဘုံခွဲဖျက်ဆီးလိုက်ပါတယ်။အဲဒီလိုဘုံခွဲခံလိုက်ရတဲ့အဆောက်အုံထဲမှာကျောင်းသားတရာကျော်ပါသွားတယ်လို့1962မျိုးဆက်ကျောင်းသားတွေကပြောကြပါတယ်။ကျွန်တော်ကနေရင်ကျော်ပါ ဝါရှင်တန် DC ကနေသတင်းပေးပို့လိုက်တာပါခင်ဗျာ။